အစင်သက်ဖြစ်ပြီလားအခြေဆုံးသောတန်နဲ့တန်ရှင်သောဝိညာဉ်တော်နဲ့သူဆရာစမောကိုလက်ခုပ်တီးလက်ကျူဆွေးရ1 2 3 ဆရာဆရာကအဆုံးတဥဆောင်သွားမှာဖြစ်ပါတယ်โอเคအားလုံးပြန်ထိုင်ရအောင်ဟာလေလုယာဟာလေလုယာဒီနေ့ဖခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်လို့ဒီနေ့ကျွန်တော်မလေးရှားမှာရှိတယ်ဒီမှာရှိသော Focus Worship Center မှာလူငယ်အစီအစဉ်မှာပါဝင်အစီအခံပြီးတော့ပေးတဲ့ဖခင်ရဲ့ခြေစတော်ကိုဥစွာချီးမွမ်းပါတယ်ပြီးတဲ့အခါမှာလည်းဒီနေ့ကျွန်တော်ကိုဒီနေရာမှာအချိန်ပေးတဲ့ဒီနေ့သင်ဟောဆရာမနဲ့အတူပေါ့နော်လူငယ်ကောင်းဆောင်များအမှုတော်ဆောင်များတာဝန်ရှိသောသူအားလုံးကိုဒီနေရာကနေခြေစွတင်တဲ့ကြောင့်ကျွန်တော်အနေနဲ့ပြောချင်ပါတယ်လို့ဖခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ဒီနေ့ဘုရားသခင်ကကျွန်တော်ကိုခုနကတော့เนาะဒီမှာဆ ਿਆ မတို့ဆ ਿਆ တို့မိတ်ဆက်ပေးပြီးသွားတဲ့အတိုင်းပဲမော်ဘီမှာကျွန်တော်ကနေတယ်ဗောနော်မော်ဘီမှာအခုကာလနဲ့ဆိုရင်တော့မော်ဘီကအရန်ကိုစိတ်လို့ရှားဆရာကောင်းတဲ့မြို့တစ်မြို့ဖြစ်တယ်လုံချုံတယ်ဗောနော်စဝင်တာနဲ့ကိုအင်မတန်မှစိတ်လို့ရှားဆရာကောင်းတဲ့မြို့ဖြစ်တာဖြစ်တယ်ဆိုတော့ကျွန်တော်တို့မော်ဘီမှာအသင်းတော်ဘုရားသခင်ကစာခွင့်ပေးတဲ့အခါမှာ2016မှာအသင်းတော်အစာပြုတ်ပြီးတော့မှအခုဆိုရင်၈နှစ်တက်တန်းထဲကိုဘုရားကပို့ဆောင်နေပြီဖြစ်တယ်။ပြီးတော့မှလည်းကျွန်တော်ကိုဘုရားသခင်မှုတော်မြတ်ထဲမှာကောင်းစွာပါဝင်စေခံမှုရန်အတွက်ပေါ့နော်။မိမတယောက်ကိုလည်းဘုရားကပေးပါတယ်လို့ပြီးတဲ့ခါမှလည်းတန်အတယောက်ကိုလည်းဘုရားကပေးထားတာဖြစ်ပါတယ်လို့ဘုရားရဲ့မှုတော်မြတ်ထဲမှာအင်မတန်မှစိတ်လို့ရှားစရာများစွာနဲ့ကျွန်တော်တို့ပါဝင်စေခံခွင့်ရတယ်။ပြီးတော့မှလည်းပေါ့နော်ကျွန်တော်တို့ worshipTWC ဆိုတဲ့ပေါ့เนาะ Worship Center မှာလည်းပဲကျွန်တော်အနေနဲ့ပါဝင်ဦးဆောင်ရတဲ့ခွင့်မော်ဘီအခြေပြုပြီးတော့မှကျွန်တော်တို့တစ်လတစ်ခါ Worship Night လုပ်ပြီးတော့မှလူငယ်များစွာကိုဒီနေ့ကောင်းချီးဖြစ်ဖို့ရန်အတွက်ပေါ့เนาะကျွန်တော်တို့စုတောင်းရင်းနဲ့အမှုတော်ဆောင်တွေကျွန်တော်တို့4-5ယောက်လောက်ကိုစုပြီးတော့မှကျွန်တော်တို့တွေအသင်းတော်ပေါင်းစုံခိုင်းကနမရွေးလူငယ် base ပေါ့เนาะအသင်းတော် base မလုပ်ဘဲနဲ့လူငယ်တွေကို base လုပ်ပြီးတော့မှကျွန်တော်တို့အခုဆိုရင် TWC လည်းကျွန်တော်လှူရှားခဲ့တာ6နှစ်ထဲမှာရောက်လာပြီပေါ့เนาะဇူလိုင်လမှာဆိုတော့9နှစ်ပြည့်ချီးမွမ်းရမှာဖြစ်တယ်။ဆိုတော့ဖခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်လို့ကျွန်တော်အနေနဲ့ငယ်ရွယ်စဉ်ကနေဒီနေ့ဖခင်မှုတော်မြတ်ထဲမှာပါဝင်ပြီးတော့မှဖခင်အတွက်စေခံရင်းနဲ့ခေါနာကပြောသလိုကျွန်တော်တို့ဒီမှာဆရာတို့เนาะဒီမှာကျွန်တော်တွေ့သလိုဆရာတော်တို့အခုတော့ဒီမှာเนาะဒီမှာမွန်တို့เนาะဆိုတော့မွန်ပြီးနေရတော့ပူပူနွဲ့နွဲ့เนาะကြံခဲ့တဲ့မလာခင်လေးမှာပဲပြီးသွားတာပေါ့เนาะသူနေရတော့ဆိုတော့ကျောင်းမှာကျွန်တော်တို့ကျောင်းနဲ့ဥဆောင်တဲ့ဆရာမနဲ့ဆရာဆိုရင်လည်းဆရာမဆိုရင်တော့ကျွန်တော်ရဲ့ classmate ပေါ့เนาะကျွန်တော်တို့ EBC ပေါ့ထော် AG ကျန်းစာကျောင်းမှာ classmate ဖြစ်ပြီးတော့မှဆရာနဲ့ကတော့အမှုတော်မြတ်ထဲမှာပါဝင်ဥဆောင်ရင်းနဲ့ပေါ့เนาะလက်တွဲနေရင်းနဲ့ GC မှာပါဝင်တဲ့အခါမှာဒီမှာရှိတဲ့မလေးရှားမှာရှိတဲ့ညီကိုတွေများစွာကလည်းပဲပါဝင်တက်ရောက်တဲ့အခါမှာကျွန်တော်အနေနဲ့လည်းဒီနေရာမှာတည်ကျွမ်းခွင့်ပါဝင်မိသားရဖွဲ့ခွင့်ရတာဖြစ်ပါတယ်ထို့ဘုရားရဲ့ခြေစတော်ကိုချီးမွမ်းပါတယ်လို့ဘုရားရှင်နာမှာဘုန်းကြီးပါစေဘုရားရှင်ကဒီနေ့အရန်ကောင်းမြတ်ပါတယ်နော်ကျွန်တော်တို့တော်ယုံကောင်းမြတ်တာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ share ပေါ့နော်အခုမြန်မာပြည်မှာဆိုတော့ share လဲဇွန်မတက်တော့ဘူးပေါ့နော်မ share လဲဇွန် share လို့လည်းပြောလို့မရတော့လက်ဖေးဆိုတဲ့အကုန်လုံးကဇွန်ပါလာပြီးသားပေါ့နော်ဒါပေမဲ့ဘုရားသခင်ကဒီနေ့ကျွန်တော်တို့ဘုရားရဲ့ကောင်းမြတ်ခြင်းကကျွန်တော်တို့အသက်တာထဲမှာပုံမှန်ကောင်းမြတ်နေခြင်းတွေကျွန်တော်တို့ဒီတိုင်းရိုးရိုးလေးပဲမဟုတ်ဘဲနဲ့အယံကိုကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်မသိလိုက်တဲ့အချိန်မစင်းစားတဲ့အချိန်မမျော်လင့်တဲ့အရာတွေတောင်မှပဲတခါတလေကြာရင်ကျွန်တော်တို့ကို surprise အများတန်းတိုက်တဲ့ဘုရားရှင်ဖြစ်တယ် hallelujah hallelujah ကျွန်တော်တို့တောင်းတာကတခုဒါပေမဲ့ဘုရားသခင် surprise တိုက်လာလို့ရှင်အရန်အောင်စရာကောင်းတယ် hallelujah နော်ကျွန်တော်တို့ဒီမှာဆိုရင်လဲဒီမှာမလေးရှားမှာဆိုရင်လဲပေါ့နော်ကျွန်တော်တို့အပြင်ထွက်တာတောင်မှပဲနော်စိတ်လို့ရှားစွာနဲ့နော်အရန်စိတ်လို့ရှားစရာကောင်းတယ်နော်ရင်ခုန်စရာတွေနဲ့နော်ဟိုသမီးရေးစက်တော်မှအဲ့လောက်ရင်ခုန်မှုပေးမှာမဟုတ်ဘူးလေနော်ဒါပေမဲ့အဲ့လောက်ထိရင်ခုန်စရာကောင်းတဲ့အချိန်မှာဒါပေမဲ့ဘုရားသခင်တခါကကြိုက်ရင်နော်နော်အရှိအနောက်လေးလွဲလွဲသွားခိုင်းတာမျိုးလေးတွေနော်တခါခါကြိုက်ဒီနေ့ဘုရားသခင်ကောင်းမြတ်ကြောင့်ချီးမွမ်းတဲ့အခါမှာတချို့တွေကဘာဖြစ်လို့ချီးမွမ်းတာလဲလို့တခါတလေမှမေးစရာတွေရှိပေမဲ့ဘုရားကောင်းမြတ်ကြောင့်ချီးမွမ်းရမယ်ဆိုတဲ့အချိန်မကန့်သက်ပဲနဲ့အချိန်တိုင်းမှာချီးမွမ်းမယ်ဘုရားရှင်ဖြစ်တယ်ဟာလေလုယာဘုရားကောင်းမြတ်ကြောင့်ကျွန်တော်တို့အရန်ကောင်းတဲ့အချိန်မှာကျွန်တော်တို့အရန်တော်တဲ့အချိန်မှာကျွန်တော်အောင်မြင်တဲ့အချိန်မှာပဲချီးမွမ်းရမယ်ဆိုတော့ကျမ်းစာထဲမှာမေးထားပေးတဲ့ဘုရားရဲ့ကောင်းမြတ်ခြင်းကိုဘာလို့ပြောလဲမီးစမ်းပါတဲ့တည်ရတဲ့ခွင့်တင်ဘုရားကပေးမှာဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဆရာကြီးတယောက်ကအမြဲတမ်းပြောတယ်ဘုရားကောင်းမြတ်ကြောင်းကိုအမြဲတမ်းဝန်ခံပါတဲ့တချို့ကဘုရားကောင်းမြတ်ကြောင်းဝန်ခံတဲ့ခါမှာ
ပုံမှန်လိုပဲတမယိုးကြလိုပဲဝန်ခံလိုက်တယ်အရှင်ကဥဆောင်တဲ့ခုနကနော်ဆီမဒီမှာဆီမကင်မနော်အားရပါးရနဲ့သူဥဆောင်တဲ့အခါမှာသူဥဆောင်တဲ့နောက်ကိုကျွန်တော်လိုက်ပြီးတော့မှဥဆောင်ဝန်ခံလိုက်တယ်လို့မျိုးပဲတခါတလေကျရင်ကျွန်တော်ခံစားကြတယ်ဒီနေ့ဆရာကြီးကဘာပြောလဲဆိုရင်ကျွန်တော်လည်းအမြဲတမ်းရောက်တဲ့နေရာတိုင်းမှာကျွန်တော်အမြဲတမ်းသက်သေခံတယ်ဖခင်ကောင်းမြတ်ကြောင်းကိုကျွန်တော်တို့ဝန်ခံစေချင်တာကဘာလဲဆိုရင်ဖခင်ကောင်းမြတ်တယ်ဆိုတာကသင်ဝန်ခံတဲ့အချိန်မှာတဲ့ကုံလွန်ခဲ့တဲ့ဖခင်ပြုတဲ့အမှုအရာကိုသင်ကချီးမွမ်းပြီးတော့မှမမျော်လင့်တဲ့ရောက်လာအောင်မဲ့ကောင်းကြီးကိုဒီနေ့အတည်ပြုလိုက်ခြင်းဖြစ်တယ်တဲ့ဟာလေလုယာဟာလေလုယာဒါကြောင့်မို့ဒီနေ့ဖခင်ကောင်းမြတ်ကြောင်းကိုအများများဝန်ခံပါမိတ်ဆွေဒီနေ့တင်ဒီနေရာမှာရောက်တဲ့အခါမှာလည်းဘုရားကောင်းမြတ်တယ်လို့ဝန်ခံတယ်လို့ဒီနေ့တင်မိသားစုနဲ့ကောင်းမြတ်တဲ့ဘုရားကိုတင်ဝန်ခံတဲ့အခါမှာတင်မသိတဲ့ချင်းတင်မမျော်လင့်တဲ့ချင်းတင်မမြင်တဲ့ချင်းမှာမိသားစုထဲမှာဘုရားကအကြီးမားသောအမှုပြုပြနေပြုနေတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မို့ဒီနေ့များစွာဝန်ခံခြင်းဟာဘယ်တော့မှအကျိုးမနယ်ဘူး။ဟာလေလုယာ။ဒီနေ့ကျွန်တော်ကိုးကွယ်ကြတဲ့လူငယ်တွေစုတဲ့နေရာမှာနေတဲ့အခါမှာအယံပျော်စရာကောင်းတယ်။နော်တချို့တွေကအိမ်တောင်ကြာသွားရင်လူငယ်တွေတိတ်မထဲကြတော့ဘူး။ဒါပေမဲ့ကိုရီးယားလည်းမရရအောင်ဝင်တာပဲနော်။အင်းတော့ကြပြီဆိုတော့တချို့ automatic ကိုနော်စီးဝိုင်းအပြင်ဘက်လေးကိုနည်းနည်းပြင်တုတ်ထုတ်လိုက်တာနော်ကိုကလည်းမရဘူးနော်မနဲ့ကိုတကုတ်ဖက်ပြီးတော့မှဝင်ရတာပဲနော်မရဘူးကျွန်တော်အခုဆိုရင် TWC ကျွန်တော်တို့ဒီလူငယ်တွေဦးဆောင်နေပေါ့နော်မော်ဘီမှာဦးဆောင်နေ ministry ဆိုရင်တော့လူငယ်တွေကြီးပဲကျွန်တော်စောက်ဦးဆောင်တော့တော့လူငယ်ပေါ့လူပြိုအပြိုပေါ့ဦးဆောင်နေနဲ့ဖခင်ကလည်းနှံ့ယုံပြီးတော့ရသွားတာပေါ့ဒါပေမဲ့ရတော့လဲစောက်ဦးဆောင်တာပဲဆိုတော့ဒီနေ့လူငယ်တွေရှိတဲ့နေရာမှာနေတဲ့အခါမှာအယံပျော်စရာကောင်းတယ်အယံစစ်လို့ရှားစရာကောင်းတယ်ချီးမွမ်းတဲ့အခါမှာကိုးကွယ်တဲ့အခါမှာစိတ်ရှိတယ်လို့ဒီနေ့ဘုရားကိုချီးမွမ်းတဲ့အခါမှာဒီနေ့အဲ့ဒါကတင့်ရဲ့မျိုးဆက်အတွက်ကောင်းကြီးဖြစ်တယ်တင့်မျိုးဆက်အတွက်တင်စိုက်ပျိုးနေတာဖြစ်တယ်ဟာလေလုယာတစ်ချိန်ကြာလို့ရှင်ဒီနေ့တင့်ရဲ့အတ္တမှာဒီနေ့တင့်ချီးမွမ်းခဲ့တဲ့မျိုးဆက်ကဒီနေ့နောက်မျိုးဆက်တက်လာမယ်ဒီနေ့မျိုးဆက်သစ်တွေကဒီနေ့ဆက်ပြီးတည်ဆောင်သွားတဲ့အခါမှာဒီနေ့ကြီးမားတဲ့ဒီနေ့ပောက်ကွဲမှုတွေနဲ့အတူဒီနေ့နိုင်ငံကိုတုံ့လုံးစေမဲ့မျိုးဆက်ကရောက်လာအောင်ပါဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မိတ်ဆွေချီးမွမ်းခြင်းကိုမရက်တက်မှနဲ့။မြများချီးမွမ်းပါ။မြများကိုးကွယ်ပါဖခင်ကို။ဖခင်မျက်နှာကိုရှာပါ။အချိန်တိုင်းမှာတခါတည်းကျွန်တော်တို့ကအားတဲ့အချိန်မှရတဲ့အချိန်မှအချိန်အားတော့မှဖခင်ကိုဖခင်ချောင်းသွားမယ်ဖခင်ချမ်းစာဖတ်မယ်နှုတ်ကပတ်တော်လေ့လာမယ်ဖခင်နဲ့အတူချိန်ယူမယ်။သင်အားမဖခင်ကိုရှာတာထက်မအားတဲ့အချိန်တည်းကနေဖခင်အတွက်အချိန်ဖဲ့ပေးတာကသင်ရဲ့ကောင်းကြီးဖြစ်တယ်။အာမင်။သင်ဘာမှမလုံးနိုင်တဲ့အချိန်သင်မှာမအားတဲ့အချိန်အာမနက်ကနေမိုးလင်းထင်လို့ထိုင်လုံးထိုင်တဲ့အချိန်တော့မှမရတဲ့အချိန်ထိတော့မှသင်လှုပ်ရှားနေတဲ့အချိန်မှာဒီနေ့ဖခင်ကိုသင်ရဲ့တမိနစ်လေးကိုတော့ဒီနေ့ကျမ်းမာခြင်းနဲ့ပို့ဆောင်လို့ယေရှုတည်းနဲ့လို့သင်ဖခင်ကိုချီးမွမ်းလိုက်တာကဒီနေ့သင်ရဲ့တက်တာမှာဖခင်ပြင်ဆင်ပေးမဲ့ဂရုတော်တွေကိုသိမ်းပိုက်လိုက်ခြင်းဖြစ်တယ်။Hallelujah! Hallelujah! ဒါဆိုမို့ဒီနေ့ချစ်တော်ကြီးကောင်းမောင်နှမများလူငယ်များသင်ဟာထူးခြားသောသူဖြစ်တယ်။သင်ဟာဖခင်သခင်ရဲ့အချစ်ခံရသောသူဖြစ်တယ်။အာမင်။ဘသူမှမချစ်လဲအားမငယ်ပါနဲ့။နော်ဖခင်ကသင်ကိုချစ်တယ်။အဲ့တော့ဖခင်ချစ်ပြီဆိုရင်သင်စီရောက်လာလိမ့်မယ်။နော်။ကဲဆက်သွားရအောင်ခေါင်းစဉ်များသွားမှာဆိုလို့နော်ဆိုတော့ကျွန်တော်တို့ဒီနေ့အသက်တာမှာဆင်ခြင်စေခြင်းနဲ့ဒီနေ့ဒီအရက်ဟာမျက်မှောက်တော်ကဒီနေ့ဘာလဲဆိုရင်တော့တန်ရှင်းသောအရက်ဖြစ်တယ်ဒီနေ့ကျွန်တော်ရှိနေတာတန်ရှင်းသောအရက်ဖြစ်တယ်ဟာလေလုယာတန်ရှင်းတဲ့အရက်မှာဒီနေ့ထိုဘုရားရှင်ကိုယ်တိုင်ဆင်ကြွားတယ်တန်ရှင်းသောအရက်မှာဒီနေ့ဘုရားသခင်ကိုယ်တိုင်ကောင်းချီးပေးတယ်တန်ရှင်းသောအရက်မှာဒီနေ့ဘုရားသခင်ကကျွန်တော်တို့လူညာနဲ့မသိနိုင်တဲ့နန်းနေတဲ့ຢာတွေကိုဘုရားရှင်ကဖွင့်ပြတယ်တန်ရှင်းသောအရက်မှာဒီနေ့ဘုရားသခင်ကိုနှလုံးသားချင်းမနဲ့ရစ်ပူဇော်ရတာဖြစ်တယ်ဟာလေလုယာHallelujah! ဒါကြောင့်ဒီနေ့တန်ရှင်းခြင်းဆိုတာကဖခင်ရဲ့ဂုဏ်သတ္တိတစ်ခုဖြစ်တယ်။ဖခင်ရဲ့ဖြစ်ခြင်းလည်းဖြစ်တယ်။ Amen! ဒီနေ့ကျွန်တော်တို့တခါကျကျွန်တော်တို့တွေဖခင်ကြောင့်သွားဖို့နော်။ဟိုဖခင်ကြောင့်သွားတော့မယ်ဆိုရင်တန်တန်ပြင်းပြင်းနဲ့လာကြတယ်။နော်။ရေချိုးကြ။နော်။ဟိုဖခင်ကြောင့်က၈နာရီခွဲစမယ်ဆိုရင်မှန်ရှိမှနဲ့ကားစီးမှနဲ့ချိန်ပြီးတော့မှတခါကျ၆နာရီကနေထိုင်နေတူလည်းရှိမှာပေါ့။နော်။တချို့ကလည်းပြောသေးတယ်ကျွန်တော်တို့ဟိုမှာဗာပြောလဲဆိုတော့တခါခါကြာရင်တဲ့ဟိုမိတ်ကပ်တို့တိုနာတို့လားဗာလည်းမသိပါဘူးသူတို့လိုအပ်တဲ့ main ကလေးတွေပစ္စည်းတွေတဲ့ဝယ်တာမတူဘူးတဲ့ဒါပေမဲ့ကုံနာတူတယ်တဲ့ကုံရင်လည်းအကုန်လုံးတပြက်နဲ့ကုံနာတဲ့ဒါပေမဲ့ဝယ်တော့တစ်မျိုးချင်းစီလိုက်ဝယ်ရတယ်တဲ့
တလတခုဆိုရင်အရင်ဝယ်တယ်နောက်တလနေမှနောက်တစ်ခုဒါပေမဲ့ကုံနာကြအားလုံးတူတယ်တဲ့ဒါဆိုတော့ तू အလဘလောက်ပြင်တယ်လဲဆိုတာတော့မပြောတော့ဘူးပေါ့နော်ကုံနာတူတယ်ဆိုတာဆိုတော့ကျွန်တော်တို့ဒီနေ့ပြောချင်တာကတန်ရှင်းဖို့เนาะလူတွေကကိုယ့်ကိုယ်ကောင်းဆုံးမြင်ဖို့လူတွေရဲ့ရှင်းမှာကောင်းဆုံးကျွန်တော်တို့ဘာဖြစ်လဲပြသနိုင်ဖို့လှပနေဖို့လူတွေကနေတော့ဟာနေကတော့ဒီနေ့ရေမချိုးတယ်လို့ပဲလို့ပြောတာတက်ဆိုင်တော့နည်းနည်းလို့ရေမချိုးရင်လည်းဘာပဲပြောပြောနော်ပေါင်တာလေးဖြူနည်းနည်းလေးရေမွေးလေးစွတ်တော့ရေချိုးတယ်လို့တော့ရှိတာပေါ့နော်အဲမမအဆောင်နေပေါ့နော်ရေချိုးတယ်လို့နဲ့မချိုးလာတဲ့သူတွေလည်းရှိမှာပေါ့နော်ဒါပေမဲ့တန်တန်ပြန်ပြန်နဲ့ဖခင်เจ้าကိုလာကြတယ်ဘယ်သူမှညစ်ပတ်ပြီးတော့မှစုပ်ပေးပြီးတော့မှဖခင်เจ้าကိုလာတဲ့သူဆိုတာဘယ်သူမှမရှိဘူးဘာဖြစ်လို့လဲဖခင်เจ้าကိုလူတွေအများနဲ့တွေ့တဲ့နေရာကိုတန်ရှင်းစွာနဲ့တက်ရက်စွာနဲ့ဘာဖြစ်လဲဖခင်เจ้าကိုလာကြတယ်ထိုနေ့တူဖခင်ကိုကိုးကွယ်တဲ့ဒီနေ့မျက်မှောက်တော်ထိုတန်ရှင်တဲ့အရက်ကိုလည်းတန်ရှင်သောနှလုံးသားနဲ့ဒီနေ့သင်ကိုယ်တိုင်လာဖို့ရည်ကြီးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကိုးကွယ်ခြင်းပင်လေကျွန်တော်တန်ရှင်နေရမယ်။နော်အရှိယကျွန်တော်ဥဆောင်နေခုနကဆရာဥဆောင်သွားတဲ့အခါမှာအယံကိုအားရဖို့ကောင်းတယ်။ဟာလေလုယာ။နော်ခုနလိုမျိုးဒီနေ့မာရီလိုပဲခြေတော်ရင်မှာပဲကျွန်တော်ကိုးကွယ်မယ်။ကျွန်တော်ရွေးချယ်မယ်။မာရိကကောင်းသောအဖို့ကိုရွေးယူတယ်လို့ယေရှုကိုယ်တိုင် confirmation ပေးခဲ့တာဖြစ်တယ်။အာမင်။ဒါကြောင့်မို့သင်တတ်တာမှလည်းကောင်းသောအဖို့ကိုဘယ်ညမှာရွေးယူရမှာလဲ။ဖခင်ရဲ့ခြေတော်ရင်မှာတန်ရှင်းသောအရက်မှာဖခင်ကိန်းဝတ်သောနေရာမှာဖခင်ကြီးမားစွာမူပြုမဲ့နေရာမှာသင်ရွေးချယ်ခြင်းကသင်ရဲ့တတ်တာကိုပြောင်းလဲစေမှာဖြစ်တယ်။ hallelujah ။သင်မသိတဲ့အရာတွေတခါတလေကျကျွန်တော်မိသားစုနဲ့ဝေးရမှာနေတဲ့အခါမှာကျွန်တော်မိသားစုကိုထားခဲ့ပြီးတော့ဝေးမှာနော်အမျိုးအချောင်းမျိုးမျိုးကြောင့်ကျွန်တော်တို့ရောက်လာတဲ့အခါတွေကြာရင်တခါခါကျကျွန်တော်ဘာဖြစ်နိုင်လဲအာနေနိုင်တယ်။သိငင်နိုင်တယ်။နော်မိသားစုကိုလွမ်းတဲ့စိတ်တွေရှိနိုင်တယ်။ဒါပေမဲ့အဲ့ဒီစိတ်တွေကိုဒီနေ့အရင်ဦးဆုံးနံပါတ်1နေရာမှာမထားဘဲနဲ့ဖခင်ကိုနံပါတ်1နေရာမှာထားရင်တခြားသောအရာတွေကိုဖခင်ကပြင်ဆင်ပေးမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မို့ဒီနေ့ဒီနေရာမှာတိပေခန်းကြီးတိအငယ်15နဲ့16မှာဗာပြောထားလဲဆိုရင်ဖခင်သခင်ကပြောတယ်ငါတန်ရှင်းတယ်သင်တို့ကိုရွေးကောက်တော်မူသောသူသည်တန်ရှင်းတဲ့တကြောင်သင်တို့သည်လည်းတန်ရှင်းခြင်းရှိပါတဲ့ဘာဖြစ်လို့လဲဆိုရင်တော့ထာဝရဘုရားကတန်ရှင်းသောဘုရားဖြစ်လို့ဖြစ်တယ်အာမင်ပြီးလို့ရှိရင်ကျွန်တော်ဝိပုယချမ်းမှာခန်းကြီး30ခန်းကြီး30အငယ်3မှာထိုအခါမောရှေသည်အာရုန်ကိုခေါ်၍ထာဝရဘုရားကငါသည်တန်ရှင်းခြင်းရှိသည်ဟုငါထံသို့ချင်းကပ်သောသူတို့သည်မှတ်ရမည်တဲ့မောရှေကအာရုံကိုခေါ်တယ်ခေါ်တဲ့အခါမှာဒီနေ့ဖခင်ကပြောတယ်ဘာပြောလဲဆိုတော့ငါကတန်ရှင်းတဲ့အတွက်ကြောင့်သင်တို့ဘာလို့လုပ်မလဲတန်ရှင်းရမယ်လို့ပြောတယ်ငါထံသို့ချင်းကပ်တဲ့သူကလည်းတန်ရှင်းခြင်းရှိရမယ်ဆိုတာကိုမှတ်ရမယ်တဲ့ဒီနေ့ကျွန်တော်ဖခင်အကြောင်းကိုလာတဲ့အခါမှာဒီနေ့ဗိမာန်တော်ကိုတိုးဝင်လာတဲ့အခါမှာဖခင်သခင်မျက်မှောက်တော်ကိုကျွန်တော်တို့တိုးဝင်လာတဲ့အချိန်မှာဒီနေ့သင်ရဲ့အတ္တပြင်ဆင်ခြင်းရှိဖို့အရေးကြီးတာဖြစ်တယ်ဘူဒီပတ်တည်နေဖခင်အကြောင်းဒီနေ့လူငယ်အစီအစဉ်မို့လို့ဆိုတာဝန်ဝတ္တရားနဲ့မလာဘဲနဲ့စာငတ်တော်နှလုံးသားနဲ့ကျွန်တော်ရဲ့တလားလုံးတပတ်လုံးလုံးမှာရှိနေတဲ့ဖီစီးမှုတွေကျွန်တော်တစုံတယောက်အားဖြင့်ကျွန်တော်စိတ်ခံစားတဲ့အရာတွေတစုံတယောက်ကဒီနာကျင်စီခြင်းအားဖြင့်ကျွန်တော်တို့ထဲထဲမှာနော်ခွင့်မလွတ်နိုင်ခြင်းတွေကိုဒီနေ့ဒီနေရာကနေလုံးဝကျမ်းမာခြင်းခွင့်လွတ်ခြင်းငြိမ်သက်ခြင်းနဲ့ဒီနေ့ကုသခြင်းခံရတဲ့နေရာဖြစ်ဖို့ရတဲ့အရာရဲ့ကြီးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့တချို့တွေကလည်းပြောတယ်နော်ငါစုမတောင်းတော့ကတော့ဘာမှသူများတွေငါ့ကိုဆိုတော့အမလေးမုတ်တွေလိုက်ကျွေးလိုက်တာငါ့ကိုဆိုတော့အများအတန်းအကောင်းမြင်တယ်တဲ့ငါစုတောင်းတဲ့နေ့ကစပြီးငါ့ကိုဘယ်သူမှလည်းမုတ်လာမကျွေးတော့ဘူးငါတခွန်းပြောရင်လည်းအကုန်လုံးကအနှုတ်လက္ခဏာနဲ့မြင်တယ်ဘာဖြစ်လို့ငါစုမတောင်းရင်ပို့ပြီးကောင်းမယ်ထင်တယ်သင်စုတောင်းတာမတောင်းတာနဲ့မဆိုင်ပဲနဲ့ဒီနေ့သင်ဗျဖျားနဲ့အချိန်စယူတဲ့အခါမှာအဲ့ဒီအချိန်မှာဘသူကစပြီးအလုပ်လုပ်လာလဲဆိုရင်စာရန်ကစတင်ပြီးတော့အလုပ်လုပ်တာဖြစ်တယ်။အာမင်။ဘာဖြစ်လို့လဲ။တင်ဘာမှမလုပ်ဘူးဆိုရင်စာရန်အတွက်အလုပ်ပေါ့တယ်။နော်။အဲ့တော့တင်ကအဆင်ပြေတယ်လို့လို့နဲ့ဖြစ်သွားတာ။အဲ့တော့အချိန်မှာဘာဖြစ်လို့လဲဆိုတော့တစ်ခါခါကြာကျွန်တော်ဘာဖြစ်လဲ။ပြင်းတဲ့သူကိုဖျားသုံးတာမပြောနိုင်စာရန်အောင်လှဲ့မချီဘူး။စိတ်ချလွန်းလို့။နော်။ရွာတူရောက်မှလူပြင်းနေပြိုင်ပွဲရှိတယ်တဲ့။အဲ့နဲ့ဂျက်ကွက်လူဥက္ကဋ္ဌကလိုက်ခေါ်ရင်ခေါ်နေတယောက်ကိုမလာလို့အိမ်မှာသွားခေါ်တယ်ဟေးကောင်ဒီမှာလူပြင်းတဲ့သူတွေမင်းတို့လူတွေပြိုင်ပွဲလုပ်ပြီးနေမင်းကဘာလို့မလာတာလဲဟာပြင်းလို့တော့မှပြိုင်ပွဲမလာပါဘူးဆိုမှလာခေါ်တယ်တဲ့သူကစုရသွားတယ်အိမ်ကနေပြီးတော့မှ
ပြန်ပွဲလာတဲ့သူတွေအကုန်လုံးကစုမရဘဲနဲ့ပြန်ပွဲအဲ့မှာတင်အဆုံးသက်သွားတယ်နော်အပိုင်းတင်းနဲ့ဆက်သိမ်းသွားတာပေါ့နော်ဆိုတော့ဒီနေ့ကျွန်တော်သက်တာထဲမှာလဲဒီနေ့နားလဲစေခြင်းနဲ့ဒီနေ့ဖယားသခင်မျက်မှောက်တော်ကိုလာတဲ့အခါမှာဒီနေ့ဖယားသခင်ကျွန်တော်ကိုဘာပြောမလဲဖယားသခင်ကိုဒီနေ့ဖယားသခင်ထံချဉ်းကပ်တဲ့သူတွေကတန်ရှင်းခြင်းအသက်တာနဲ့ချဉ်းကပ်လာဖို့ရန်အတွက်အရေးကြီးတာဖြစ်တယ်ဒါကြောင့်မို့ဒီနေ့နံပါတ်1ကဘာလဲဆိုရင်တော့တန်ရှင်းသောရက်ကိုတင်တိုးဝင်လာတဲ့အခါမှာနံပါတ်1တင်လို့ရမယ့်ຢာကဘာလဲဆိုရင်ခြေနင်းကိုချွတ်ရမယ်တင်းခြေနင်းကိုချွတ်ရမယ်ဘာဖြစ်လို့လဲမောရှေကိုဘုရားသခင်ကပြောတဲ့ခါမှာခြုံပေါ်မှာဒီနေ့မီးလောင်ကျွမ်းနေတာကိုမောရှေမြင်တဲ့ခါမှာဒီနေ့သူကချင်းကပ်ဖို့လုပ်တဲ့အချိန်မှာဖယားရဲ့စကားတံပြောတယ်ဘာပြောလဲဒီအရက်ကတန်ရှင်းသောအရက်ဖြစ်တယ်မင်းရဲ့ခြေနင်းကိုချွတ်ပါဘာဖြစ်လို့ခြေနင်းကိုချွတ်ခိုင်းတာလဲဘာဖြစ်လို့ဒီနေ့မောရှေကိုဘုရားသခင်အဲ့လိုစကားပြောတာလဲဒီနေ့ခြေနင်းဆိုတာကဒီနေ့မြေကြီးရဲ့ညစ်ပတ်တဲ့အရာမညစ်ပတ်တဲ့အရာအားလုံးကိုဒီနေ့နင်းနေတော့ခြေတော့ဖြစ်တယ်။နော်။ဆိုတော့တန်ရှင်းတာမတန်ရှင်းတာဘာမှမတဲခွဲပဲနဲ့ဘာဖြစ်လဲကျွန်တော်တစ်ခါကြာရင်လည်းဘွက်လဲပဲနင်းတယ်။တစ်ခါခါကြာရင်နော်ကံမကောင်းရင်လည်းနော်ဟိုအားစားလေးနဲ့နင်းတယ်။နော်။ဒီဥစားလေးလည်းလိုက်နင်းတယ်။နော်။ဆိုတော့ကောင်းတဲ့နေရာလည်းသွားတယ်မကောင်းတဲ့နေရာလည်းရောက်တယ်ဒီခြေတော့ကဒီခြေနင်းတွေကဒီဖနက်ကိုဒီခြေနင်းတွေကိုဘယ်သူမှအပေါ်မှာတာဝန်ဥစားလှပစွာနဲ့ဘယ်သူမှမချိတ်ဆွဲထားအောင်နော်။ဖနကစေသိမ့်ပေးရလို့ဆိုတော့မှအပေါ်မှာလုံးဝမှန်ပေါင်းနဲ့ဟိုးအမြင့်ဆုံးပါနော်ရေမစေးပဲနဲ့ထားရတယ်ဆိုတော့လေမရှိဘူးခြေနင်းကိုချုပ်ခိုင်းတယ်ဘာဖြစ်လို့လဲဒီနေ့ကျွန်တော်ရဲ့အသက်တာဗိမာန်တော်မျက်မှောက်တော်ကိုလာတဲ့အခါမှာဇာတိကိုကျွန်တော်ချားခဲ့ဖို့လိုတယ်ဇာတိနဲ့ကျွန်တော်တိုးဝင်လာလို့မရဘူးတစ်ဖက်ကနေတော့ဖျားကိုလည်းစာငတ်တယ်တစ်ဖက်ကနေကလည်းဇာတိကိုလည်းခင်တွယ်ပြန်တယ်နော်တခါခါကျရင်ဒီစကပုံကလူငယ်တွေတချို့ကပြောကြတယ်လှေနံနှစ်ဖက်မနှင်းနဲ့လို့ပြောတာအဲ့ဒါက relationship တွေအတွက်ပဲမဟုတ်ဘူးနော်ဒီနေ့လူငယ်တွေဝိညာဉ်ရေးရမှာလည်းပဲလှေနံနှစ်ဖက်နှင်းလို့မရဘူးဖခင်เจ้าကိုသွားတလူလူနဲ့နော်ပြန်တလူလူလောက်တာမျိုးလည်းမရဘူးဖခင်ကိုတော့မလေးကိုကိုရတဲ့ခါမှာမျက်ရည်တွေနဲ့ကြီးကျယ်ကျပြီးတော့မှပြီးလဲပြီးရောဟဲ့ဟိုဘေးနားလေအဲ့ဒီဆရာတချင်းဆိုတာသိလားချင်းရှင်းတော့ကြီးဆရာကောင်းတယ်ကိုကိုရဲ့ချေမတော်မျက်ရည်တွေကြီးငယ်ကြပြီးတော့မှဖျားเจ้าတော်မပြီးသေးဘူးအတင်းကပြောနေတာကနော်မချင်းငါဘင်းနာဟိုမှာဟိုဘက်ဒီတန်းရဲ့ဒီအတန်းရဲ့ဟိုဘက်ကိုနင်တွေ့လားတွေ့တယ်မလားအေးတွေ့တယ်နော်အေး तू ပြီးတော့ရှင်လေဟိုမှာအရှိမအော်လိုက်မယ် तू ဘလို့အော်လဲနင်ကြည့်တာတော့ကြည့်တာငါမကြည့်ဘူးနော်ကြည့်ကြည့် तू မိမာဆိုလို့ငန်းလောက်သေးလားလူငယ်တွေကမျက်စိအယမ်းလင်တယ်လေနော်ရန်လည်းနဘယ်နေရာမှာချောတဲ့သူထိုင်တဲ့ဘယ်နေရာမှာချောတဲ့မချောတဲ့သူမထိုင်ဘူးလေဘယ်နေရာမှာကောင်းပါလေရနော်တချို့ဆိုရင်အရှိကတရားဟောတဲ့ဆရာ10ချက်လောက်သာဟောသွားတာတစ်ချက်သာတတိမရတာကောင်းပါလေတယောက်ချောတဲ့သူဘယ်နားမှာထိုင်လဲဘာအယောင်ဝက်လာလဲအကုန်မှတ်မိတယ်ဆိုတော့ဒီနေ့ကျွန်တော်နားလဲရမှာကဒီနေ့ကျွန်တော်ဖျားကိုကိုးကွယ်တဲ့အခါမှာကျွန်တော်ဇာတိတွေကိုကျွန်တော်မလိုရမလဲထားခဲ့ဖို့လိုတယ်တင်ရဲ့ဇာတိတင်ဖြစ်ခြင်းတဲ့အရာတင်လှုပ်ခြင်းတဲ့အရာကိုထားပြီးဖျားဖြစ်စေခြင်းတဲ့အရာဖျားသွားစေလိုတဲ့နေရာဖျားဖြစ်စေတဲ့အရာကိုဒီနေ့ကျွန်တော်ဦးစားပေးတော်သူတွေဖြစ်ဖို့ရည်ရည်ကြီးတယ်အာမင်တခါတလေကြားလို့ရှင်ကျွန်တော်ဖြစ်ခြင်းနာတွေနဲ့အဖြစ်နေတာကကျွန်တော်တခါကကြားလို့ရှင်မိုးနဲ့မြေလို့꽈နေတယ်ဟာဘာဖြစ်လို့လဲငါလှုပ်နေတာကဒါဘာလို့အစင်မပြေတာလဲဖြစ်နေတာကဒါကြီးငါလိုချင်တာမဟုတ်ဘူးငါလိုချင်တာကဒါငါဖြစ်နေတာကဒါဘာလဲလို့ဒီနေ့သင်ကပါလဲဆိုတဲ့မေခွန်များစွာနဲ့သင်မေးပေမဲ့အဲ့ဒီအဖြေကိုဘယ်သူမှမပေးနိုင်ဘူးဒါပေမဲ့တယောက်တည်းပဲပေးနိုင်တယ်အဲ့ဒါကဘုရားသခင်ပဲဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့ဒီနေ့ကျွန်တော်တက်တာထဲမှာယေရှုခရစ်တော်ရဲ့ခြေတော်ရင်းကိုတိုးဝင်လာတဲ့အခါမှာဘုရားမြတ်တော်ကိုတိုးဝင်လာတဲ့အခါမှာဒီနေ့သင်ရဲ့ဇာတိသင်မှာအပြစ်ရှိတဲ့အရာသင်ကိုယ်တိုင်အပြစ်ရှိချောင်းကိုနားလည်ပြီးခရစ်တော်ရဲ့ခြေတော်ရင်းကိုတိုးဝင်လာဖို့ရည်ရည်ကြီးတာဖြစ်တယ်သူများရဲ့အပြစ်ဘလောက်ကြီးတယ်လဲဆိုတာတဲ့တင်ရဲ့အပြစ်ဘလောက်ကြီးတယ်လဲဆိုတာကိုမြင်ဖို့ရန်အတွက်အရန်ရဲ့ကြည့်တာဖြစ်တယ်။တချို့ကသူများမျက်လုံးမှာရှိတဲ့တန်ချင်ကိုပဲမြင်တာ။ကိုယ်မျက်လုံးမှာရှိတဲ့ညောင်ငယ်ကိုတော့မမြင်ကြတဲ့သူတွေများကြည့်ပဲ။သူများအားနဲ့ချက်ပဲမြင်တဲ့ကိုယ်အားနဲ့ချက်ကိုမမြင်ဘူး။သူများစကားအားတာကိုပဲမြင်တဲ့ကိုယ်စကားထင်နေတာကိုနားမလည်ဘူး။သူများကအယက်ပူတာပဲမြင်တဲ့ကိုယ်ကအယက်မမြင်တာမမြင်ဘူး။နားရတာမျိုးပေါ့နော်။အယက်ပူတာလည်းချစ်စရာပါပဲနော်။နော်ရက်ပူတော့လည်းဘာမှအားမငယ်ပါနဲ့တချို့ရက်ပူတော့ပါလဲနုတယ်တဲ့ကျွန်တော်တို့ဆီယမကျွန်တော်တို့အဲလက်တွဲလုပ်နေတဲ့အမှုတော်ဆောင်ဆီယမတယောက်ဆိုရင်တော့အခုဆိုသူအသက်40လောက်
ကျော်ပြီပေါ့နော်41လောက်ရှိနေပြီဒါပေမဲ့ကျွန်တော်တို့အဖွဲ့ထဲမှာ तू ကဒုတိယအသက်အကြီးဆုံးဒါပေမဲ့အကုန်လုံးကတွေ့လို့ရှိရင်အဲ့ဒီဆီယမအသက်ငယ်လောအငယ်ဆုံးလားလို့မေးတာသူ့တော့အဲ့ဒါနဲ့ဆီယမခန္ဓာကိုယ်သေးတာလဲကျေးဇူးတော်ပဲနော်မဟုတ်ရင်တော့မလွယ်ဘူးနော်ဆီယမဆိုတော့ကျွန်တော်ဒီနေ့နားလဲစေချင်တာကလူတယောက်ရဲ့အားနည်းချက်ကဒီနေ့သင်အတွက်ထိုသူကိုအပြစ်တင်ရှုံးချစရာမဟုတ်ဘဲနဲ့ထိုနေရာကနေသင်ရဲ့တတတာသင်ခန်းစာယူတတ်သောအတ္တတာဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။ဟာလေလုယာ။ဒီနေ့ယေရှုခရစ်တော်ရဲ့ခြေတော်ရင်းကိုမိမတအူးကနေပြီးတော့မှနာရုစီမွေးနဲ့ယူလာပြီးခရစ်တော်ရဲ့ခြေတော်ရင်းရောက်လာတဲ့အခါမှာအဲ့ဒီနာရုစီမွေးတပည့်တော်တွေကအဲ့ဒီအမျိုးသမီးဘလို့ပုံစံနဲ့ဝင်လာတယ်လဲဆိုတာကိုမမြင်ဘူး။သူ့လက်ထဲမှာပါလာတဲ့နာရုစီမွေးကိုပဲမြင်တယ်။ကားတွေကြားလို့ရှိရင်တချို့တွေကဖះကြောင်းတွေကို तू ဘလို့ပုံစံနဲ့လာလဲဆိုတာမမြင်ဘူး तू ဘာအိတ်လွယ်လာလဲဆိုတာဝဲမြင်တယ်ဂူစီလွယ်အိတ်လားဟမ်နော်ဘာ brand ကို तू ဝစ်လာတာလဲဆိုတာပဲကြည့်တဲ့သူတွေလည်းရှိတယ်အဲ့ဒီအချိန်မှာတပည့်တော်တွေကပြောတယ် hey မင်းကဒီစီမွေးဟာဘလောက်တည်းအဖိုးထိုက်တယ်လဲဘလောက်တည်းတန်ဖိုးရှိတယ်လဲဒီရာကိုသွားပြီးရောင်းရင်စင်ရဲသားတွေကိုတော့မှဘာဖြစ်လို့လဲပေးကမ်းလို့ရတယ်ဟုတ်တယ်လို့ပဲတချို့တွေကဒီနေ့ကိုကုံအားပေးတင်ရောင်ရောင်နဲ့ဆွဲချနေတော့သူတွေအများကြီးရှိတယ်။တချို့တွေကတစ်ခါစီနေလို့ရှိရင်အကြံပေးတင်ရောင်ရောင်နဲ့ဒီနေ့အများကြီးကျွန်တော်တို့နားမှာကျွန်တော်တို့ကိုဆွဲချနေတဲ့သူတွေရှိတတ်တယ်။ဒီနေ့လူငယ်များနားလည်ပါ။ဖခင်ရဲ့ခြေတော်ရင်သွားတဲ့အခါမှာလူတွေကသင်ဘလို့ပုံစံနဲ့သွားလဲဆိုတော့ဘယ်သူမှမမြင်တဲ့အတွက်ကြောင့်သင်နှလုံးသားကယိုသားပါစေ။ဟာလေလုယာ။သင်နှလုံးသားကဖြူစင်ပါစေ။တဲ့နှလုံးသားကတန့်ရှင်းပါစေ။အာမင်။ဒီနေ့ဖခင်ပြမတော်ကိုကျွန်တော်တွားတဲ့အခါမှာအဲ့ဒီအမျိုးသမီးကတပည့်တော်တွေကပြောတဲ့အကြောင်းသူ့အနေနဲ့တော်ပြီဆိုတော့တိမ်မတော်ဘူး။သူယူလာတာဘသူစီကိုယူလာလဲဆိုတော့သူကောင်းကောင်းသိတဲ့အခါမှာသူ့ရဲ့တပည့်တော်တွေကယေရှုတပည့်တော်တွေကဘလို့ပဲပြောပြောဘလို့ပဲအပြစ်မြင်မြင်ဘလို့ပဲဝေဖန်ဝေဖန်ဘလို့ပဲရှုံချရှုံချအဲ့ဒါကိုဂယုမဆိုင်ပဲနဲ့ခရစ်တော်ရဲ့ခြေတော်ရင်းမှာသူယူလာတဲ့အမှုကိုပြီးမြောက်အောင်လှုပ်သွားတဲ့သူဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဗိမာန်တော်ကိုဒီနေ့ဖခင်မတော်ကိုလာတဲ့အခါမှာလူတွေကတင့်ရဲ့လှခြင်းတွေ၊တင့်ရဲ့တက်ကြွခြင်းတွေ၊တင့်အားနည်းခြင်းတွေကိုဝေဖန်နေပါစေ။အတိကတင့်နှလုံးသားကဖခင်နဲ့အချိတ်ဆက်မိဖို့ရတဲ့ဖြစ်တယ်။ဟာလေလုယာ။ဖခင်နဲ့ကိုယ်နဲ့မှန်ကန်နေဆိုရင်လူတွေရဲ့ပြောခြင်းစကားကနောက်မှပဲကြံခဲ့မှာဖြစ်တယ်။အာမင်။လူတွေကတင့်ကိုမတော်ဘူးလို့ပြောလိုက်မယ်။တင်ကညံ့တယ်လို့ပြောလိုက်မယ်လူတွေကဒီနေ့ဝေဖန်ဖို့စောင်းလိုက်မယ်ဖခင်ကချီးမြှောက်ဖို့တင်ကိုစောင်းနေတာဖြစ်တယ်ဟာလေလုယာလူတွေကတင်ကိုဆွဲချဖို့စောင်းနေတယ်ဖခင်ကတင်ကိုအမြင့်ဆုံးရက်ကိုချီးမြှောက်ဖို့ရန်နဲ့တင်ကိုစောင်းနေတာဖြစ်တယ်ဟာလေလုယာဒီနေ့တပည့်တော်တွေဒီခေတ်နဲ့ဆိုရင်လည်းအမှုတော်စောင်းနေပဲတစ်ခါခါကြရင်နော်ဒီနေ့နားလည်ပါမိတ်ဆွေဖခင်အကြောင်းကိုလာလို့စံစာလေးဖတ်လိုက်လို့ဖခင်နဲ့ပို့ပြီးရင်းနေသွားတာမဟုတ်ဘူးဆုတောင်းရင်လည်းယုံကြည်ခြင်းရှိဖို့လိုတယ်စံစာဖတ်ရင်လည်းလိုက်လျှောက်ခြင်းတတတာရှိဖို့လိုတယ်ကိုးကွယ်ရင်လည်းနှလုံးသားအကျွင့်မဲ့ဖြစ်ဖို့လိုတယ်အာမင်ဖခင်စကားကိုကြားတယ်ဆိုရင်လည်းနာခံခြင်းရှိဖို့လိုသေးတယ်တချို့ကအဲ့ဒီရဲ့အနောက်ကဟာတွေမပါလားဆုတော့တောင်းတယ်ယုံတလားလို့မင်းယုံကြည်တာပေါ့နော်ဆရာတယောက်ကပြောတယ်ယုံကြည်သူမဟုတ်ဘူးတဲ့တချို့တွေကယုံကြည်သူတဲ့တချို့ကယုံကြည်ခြင်းမဟုတ်ဘူးတဲ့ယုံကြည်ခြင်းတဲ့အရင်ဆုံးယုံတာအစဉ်ပြေဆက်ယုံမယ်ပေါ့အဲ့ဒါမျိုးပေါ့နော်အပြင်ထွက်လို့ဘာလို့မှလဲယုံကြည်ခြင်းနဲ့သွားတာလေသွားလဲသွားတွေ့လဲတွေ့ဟောယုံကြည်ခြင်းနဲ့တော့သွားတာပဲဒါမှမဟုတ်လဲတိုးတော့မတက်နိုင်ဘူးပေါ့ဆိုတာမျိုးတွေဆိုတော့ဒီနေ့ကျွန်တော်တက်တာထဲမှာနားလဲပါတင်းရဲ့လောကရာတွေကိုထားခဲ့ပါတင်းရဲ့ဒီနေ့ဇာတိတွေကိုထားခဲ့ပါသင်ရမဖြစ်နိုင်ခြင်းတွေကိုထားခဲ့ပါသင်မလုံနိုင်တဲ့ຢာတွေကိုထားခဲ့ပါသင်နေတဲ့မေကွန်များစွာတွေကိုဒီနေ့လူတွေကိုလိုက်ပြီးဆရာဒါဘလို့ဖြစ်တာလဲဆရာမရဲ့ဒါဘလို့ဖြစ်တာလဲလိုက်မင်းနေမဲ့စားခြေတော်ရင်းမှာတိုးဝင်ပြီးဒူးထောက်လျက်မာရီကဲတို့ကောင်းသောအဖို့ကိုရွေးယူနိုင်ဖို့အဖျားရှင်ကောင်းချီးပေးပါစေဟာလေလုယာကျွန်တော်ကတော့အရက်ရှိသလောက်လဲနှုတ်ကပတ်တော်မရှိတတ်ပါဘူးနောက်ဆုံးတစ်ချက်ဖြစ်တယ်အေဂျီတချို့အမှုတော်ဆောင်တွေကပြောတယ်အေဂျီအမှုတော်ဆောင်တွေကနောက်ဆုံးအနေနဲ့ဏီကုံအားဖြင့်အဆုံးသက်ဆိုတော့တော်တော်များတယ်တဲ့
ဲ့မဲ့ကျွန်တော်ကတော့ခစ်မိတော့အမှုတော်ဆောင်တယောက်အနေနဲ့နောက်ဆုံးပါဆိုတော့ဒီနေ့ကျွန်တော်အနေနဲ့ပြောချင်တာနံပါတ်1ကပါလဲဆိုတော့တန်ရှင်းသောရက်ကိုတင်တိုးဝင်ဖို့ရန်အတွက်နံပါတ်1နောက်ဆုံးအရေးကြီးတာကပါလဲဆိုရင်ကန်းဆက်ကနေခွာဖို့လိုတယ်အာမင်ကန်းဆက်ဆိုတဲ့အရာကပါလဲဆိုရင်ကန်းဆက်မှာကဘာတွေစုပုံနေတာလဲဆိုရင်အမိုက်တရိုက်တွေဖြစ်တယ်ပလင်းခွန်ဘူးခွန်တွေဖြစ်တယ်ဘသူမှမလို့ချင်တဲ့အမိုက်တွေရေထဲကနေပါလာတဲ့အမိုက်မှန်မှန်များကပါပလဲကန်းဆက်မှာစုပုံနေတာဖြစ်တယ်ယေရှုခရစ်တော်ကသူ့အနေနဲ့ရှီမုန်စီရောက်လာတဲ့အခါမှာသူ့ရဲ့လေကိုတုံးပုတ်ယေရှုကခွင့်တောင်းတယ်ရှီမုန်ကလည်းပေးလိုက်တဲ့အခါမှာယေရှုကဂျေဇုပဲဆိုပြီးလေပေါ်ချက်ချင်းမဝင်လိုက်ဘူးဘာပြောလဲသင်ရဲ့လေကိုကန်းနာကနေစွန့်ခွာပါဒီနေ့သင်ရဲ့တတ်တာတဲ့ကနေဖျားတဲ့အမှုပြုဖို့ရန်သင်တတ်တာတဲ့မှာအပြည့်ဝနေရာယူဖို့ရန်အတွက်ဖျားတဲ့ဒီနေ့သင်ကိုပထမအဆုံးလှုပ်စေမယ့်အရာဒီနေ့လိုအပ်တဲ့အရာကပါလဲဆိုရင်ကန်းဆက်ကနေဒီနေ့ခွာဖို့လိုတယ်။အာမင်။နော်တချို့တွေကတချို့ကပြောတယ်ဆရာယေရှုကိုတော့ယုံတယ်။ဒီနေ့အသက်တာတော့ပြောင်းလဲပြီ။ဒါမဲ့အရက်ကတော့နည်းနည်းလေးတော့ပါသေးတယ်ဆိုတာမျိုး။ဆရာကွန်းတော့မစားတော့ဒါမဲ့ကွန်းပေါင်းလို့တော့နည်းနည်းလေးပါသေးတယ်။ဒီထဲမှာနည်းနည်းဟိုထည့်ဒီထည့်နော်။ထဲတာလွယ်တယ်လေနော်။ကွန်းပေါင်းကအထုပ်နေတယ်နဲ့ဆိုတော့လေ။နော်ဟိုထက်ဒီထက်အိတ်ထက်ထက်ဘယ်နာထက်ညာထက်ဗောနော်အကုန်လုံးထက်ရတာအဆင်ပြေတော့တချို့ကပြောတယ်ဒီနေ့ဆရာကျွန်တော်ယေရှုကိုယုံတယ်ဒါမဲ့ဒီအရာကိုကျွန်တော်တို့ဒီအရက်ဖြတ်ဖို့တွေမူရစ်စေဖရားသခင်မနစ်သက်တဲ့အရာတွေကိုဘယ်လိုဖြတ်ရမှာလဲယေရှုကိုတကယ်ယုံကြည်လက်ခံတဲ့သူကသင်ကြိုးစားဖို့မလိုအရာရာအားလုံးကခရစ်တော်အားဖြင့်ပြောင်းလဲသွားတာဖြစ်တယ်အခုနောက်ဆုံးမှာဘာပူလာလဲဆိုရင်တချို့တွေကစစ်တမ်းကောက်တဲ့အခါမှာမူရစ်စေဝါနံပါတ်4ကအမြင့်ဆုံးမူရစ်လူငယ်တွေအတွက်ဘာဖြစ်လဲ addicted လို့ပြောကြတယ်နော်ဒါပေမဲ့ဒီဘက်ခေတ်နောက်ပိုင်းမှာလူငယ်တွေအတွက် addicted ဖြစ်တဲ့အရာကဘာလဲဆိုရင် game ဖြစ်တယ်တဲ့ game ကလုံးဝလူငယ်တွေကိုလုံးဝဆွဲစေတယ်တချို့ဆိုရင်နေလားညလားမသိထမင်းစားဖို့တောင်အချိန်မရမိသားရဖွဲ့ဖို့လူငယ်ချင်းချင်းစကားမပြောနဲ့မိသားစုထဲမှာတော့မှစကားပြောလို့မရဘူးတခါကကြတော့အိမ်ထဲမှာဘသူဝင်သားတော့မှမသိလိုက်ဘူးတရားကျွန်တော်တို့ဘက်မှာဆိုရင်အောက်ကတကားတွေဖွင့်ထားသူတို့ကအထက်အခန်းထဲမှာ game shop အစ်ပင်ကတခိုးကဝန်တာအားရနဲ့စပိန်မှသွားတာမသိသေးဘူးအဲ့ဒါလဲတယောက်ကလည်းညကြီးတကောင် तू ကလည်း game shop နေတာအရှိမဆိုင်ကယ်ကိုထားထားတာမီးတွေလည်းထွန်းထားတယ် तू ကလည်းဖုန်းကင်နေတယ်အာယုံဘာမှမလာတော့တထေးကတခိုးကတထေးတော်ဖြစ်ကုန်နော်တခိုးကတခါတည်းကိုမှတ်သွားပါလေရောတခါတည်းယူသွားတယ်တချို့ကြတော့လေဟိုမှာစိုက်ကယ်ကိုတော့ဒီပါနေတေချာခတ်ပြီးတော့မှထားရတာစိုက်ကယ်နားမှာအိတ်တာအိတ်ကောင်းချင်းအားဖြင့်ကောက်အိတ်တော့စိုက်ကယ်ကိုယူသွားပြီးတခိုးကဘာထားလဲဆိုရင်နောက်တစ်ခါတော့မခတ်ပါနဲ့တဲ့ယူရတာခတ်တယ်တဲ့စာရေးခဲ့ပြီးထွက်သွားတယ်ဆိုတော့ဒီနေ့ကျွန်တော်နားလဲစီချင်တယ်ချစ်တော်ညီငယ်များသင်အတွက်ဆွဲလန်းခြင်းလောကမှာဒီနေ့အရာရာအားလုံးရဲ့ဆွဲလန်းခြင်းကဖျားဖြစ်ဖို့ဖျားရှင်ကောင်းချီးပေးပါစေ။နှုတ်ကပတ်တော်ကိုဆွဲလန်းဖို့ဖျားရှင်ကောင်းချီးပေးပါစေ။အာမင်။ဒီနေ့လောကရဲ့ညဉ့်ညံခြင်းကန်းဆက်ကနေသင်ခွာဖို့လိုတယ်။သင်ခွာဖို့လိုတယ်။လူကခန်းချင်းကားငယ်တင်းတဲ့သုံးတော့မှဖတ်ကြည့်မယ်ဆိုရင်ဒီနေ့ကန်းဆက်ကနေခွာတဲ့လေပေါ်မှာကန်းဆက်ကနေခွာပြီးနောက်မှာယေရှုကလေထဲကိုဝင်ပြီးအဲ့ဒီအချိန်မှာစပြီးတော့မှတရားစကားဟောတာဖြစ်တယ်။သင်ဒီနေ့ယေရှုကိုယုံပါတယ်ယုံပါတယ်ပြောပြောနေပြီးတော့မှကန်းဆက်ကနေတင်မခွာတည်း၍တင်တတာထဲကနေဘုရားနှုတ်ကပတ်တော်စီးစင်းလာမှာမဟုတ်ဘူးတင်တတာတဲ့လူတွေအတွက်ကောင်းချီးဖြစ်စေမယ့်အရာတွေစီးစွတ်လာမှာမဟုတ်ဘူးတင်တတာတဲ့နေဘုရားသခင်ရဲ့ဖွင့်ပြမယ့်အရာတွေစီးစွတ်လာမှာမဟုတ်ဘူးဒီနေ့တင်ကိုယ်တိုင်ကန်းဆက်ကနေခွာဖို့လိုတယ်ကန်းဆက်ကနေတင်ခွာတဲ့အချိန်တစ်ပြိုင်တည်းထဲမှာဘုရားရဲ့ကြီးမားတဲ့ဖွင့်ပြခြင်းတွေတင်နားမလဲတဲ့အရာတွေကိုတင်ကိုယ်တိုင်ခံစားရမှာဖြစ်တယ်ဟာလေလုယာဒီနေ့တက်တည်ဖြစ်ဖို့ရတဲ့တင်ကန်းဆက်ကခွာဖို့လိုတယ်။အလင်းဖြစ်ဖို့တင်ကန်းဆက်ကနေခွာဖို့လိုတယ်။လောကရဲ့ညဉ့်ညူးခြင်းတွေကြားထဲမှာဒီနေ့ဖခင်ကအလိုမလိုဘူး။အာမင်။ဒီနေ့တင်ကရှုပ်ထွေးနေတဲ့ຢာတွေနဲ့တင်ရဲ့တက်တာထဲမှာဒီနေ့တခါတည်းကြားလို့ရှိရင်ကန်းဆက်ဆိုတော့လောကနဲ့ငါမဆက်ဆံတော့ဘူး။လောကနဲ့လည်းငါလုံးဝမဥစ္စာမပေါင်းသင်းတော့ဘူးဆိုတော့ဒီနေ့လောကရဲ့ဆွဲလန်းခြင်းကိုလည်းငါမဆွဲလန်းတော့ဘူးဆိုတော့အခုတော့ငါတော့အစင်ပြေးပြီ။သို့တော်လည်းသင်ရဲ့နှလုံးသားကဒီနေ့ကန်းဆက်ကဲ့သို့ညဉ့်ညမ်းနေသေးတယ်ဆိုရင်လဲခွာဖို့လိုသေးတယ်။သင်နှလုံးသားကဒီနေ့လူတစ်ယောက်ကို
ခွင့်မလွတ်နိုင်သေးဘူးဆိုရင်အဲ့ဒီခွင့်လွတ်ခြင်းကံဆက်ကနေသင်ခွာဖို့လိုသေးတယ်အာမင်အာမင်တချို့တွေကဒီနေ့နာကျင်နေတယ်ဒီနေ့မိန်းကလေးငယ်လေးတယောက်ကသူ့ရဲ့အမေကိုအရန်နာကြည့်တယ်သူနာကြည့်တဲ့အခါမှာသူ့အမေကိုလုံးဝနာကြည့်လို့ခွင့်မလွတ်နိုင်ဘူးကမ္မလုံးနဲ့ကမတူနေတဲ့အိမ်ကနေထွက်သွားမှုပဲသူစဉ်းစားတယ်။အမေကိုသူထားခဲ့မယ်။အမေတယောက်တည်းဖြစ်ချင်းသလိုဖြစ်ပေစေရတယ်။ငါထွက်သွားတော့မယ်ဆိုပြီးတော့မှထွက်သွားရင်းနဲ့သူ့ရဲ့တင်းအောင်ဆရာစီကိုသူသွားပြီးတော့မှပြောလဲဆိုရင်ဆရာကျမအခုဒီနေရာကနေထွက်သွားတော့မယ်။ဆရာကပြောတယ်ဘာဖြစ်လို့လဲပြောတဲ့အခါမှာကျမရဲ့အမေကိုအယမ်းစိတ်နာတယ်တဲ့။လုံးဝကျမပြန်မလာတော့ဘူး။လုံးဝကျမဒီနေရာကနေထွက်သွားမယ်ဆရာကျမဒီနေရာကနေသွားတော့မယ်ဆိုပြီးတော့မှဆရာကိုအကျိုးအကြောင်းပြောပြီးသွားဖို့ရန်အတွက်ဖြစ်တဲ့အခါမှာဆရာကသူ့ကိုတောင်းဆိုတယ်ဒါဆိုရင်သမီးဆရာဒီနေ့သမီးကိုနှစ်ချက်တော့တောင်းဆိုခြင်းတယ်အဲ့ဒါလုတ်ပေးနိုင်မလားဆိုတော့ဟုတ်ပြီဆရာပြောပါမလုတ်ပေးရမလဲရတယ်ကျမလည်းဒီကနေ့သွားတော့မယ်ဆိုတော့ဆရာပြောပါလို့သူပြောတဲ့အခါမှာဆရာကဟုတ်ပြီဒါဆိုရင်စာပြအလွတ်တွေသူ့ကိုပေးလိုက်တယ်ရေးခိုင်းတယ်သူ့ဘာပြောလဲဆိုတော့မင်းအမေကိုမင်းနာကြည့်တဲ့အချက်မှသမီးကိုမင်းရှင်းငယ်ငယ်ကလေးကနေအခုထိနာကြီးပါလေဆိုတဲ့အချက်ကိုရေးပါလို့ပြောတဲ့အခါမှာသူရေးတယ်နာကျင်နေတာကိုအမေဘုမစိတ်တုံနေတာနာကြီးနေတဲ့အတွက်ကြောင့်ရေးရတာအရန်ပျော်တာပေါ့သူလည်းနော်တင်းနေ3 4အာဘလောက်တော့မှရေးစရာနေနော်ချက်ချင်းနော်စီးထွက်နေမလားမသိဘူးနော်အဲ့ဒီအချိန်မှာဟလိုဟုတ်ဟာ overflow ဟာရေးတယ်ရေးတယ်ရေးလဲရေးပြီးတော့လုံးဝ confidence ရှိရှိပဲသူ့အမေကိုသူ့ဆရာကိုပြလိုက်တယ်ဆရာကကျွန်မပြီးပြီဟုတ်ပြီကျေးဇူးတင်တယ်ဒုတိယတစ်ချက်လောက်ခိုင်းမယ်ဆိုတော့သူ့ကိုစာပဲနောက်တစ်ရက်ထပ်ပြလိုက်တယ်။ဘာပြောလဲဆိုရင်သမီးငငယ်ကလေးကနေအခုသမီးဒီအရွယ်ထိအမေသမီးကိုပြုစုပြီးတော့မှသွန်သင်ထိန်းချောင်းခဲ့တဲ့အချက်တွေနဲ့ပတ်သက်ပြီးသမီးရေးပါလို့ပြောတဲ့အခါမှာတစ်ချက်ရေးတိုင်းမှာမျက်ရည်တစ်ခါကျတယ်။တစ်ချက်ရေးတိုင်းမှာသူ့အမေရဲ့မေတ္တာကိုပို့နားလည်လာတဲ့အခါမှာနောက်ဆုံးမရေးနိုင်တော့ဘဲနဲ့ဆရာကျမအခုအိမ်ပြန်တော့မယ်တဲ့။အာမင်ကျမအခုအပြင်မထွက်သွားတော့ဘူးအမေစီမှာပဲကျမနေတော့မယ်အမေကိုကျမအထင်လွဲခဲ့တာတွေအတွက်ဒီနေ့ကျမအမေနဲ့ပဲတောင်းပန်ပြီးတော့မှကျမအမေကိုခွင့်လွှတ်တော့မယ်ဆိုပြီးတော့မှအမေစီပြန်ရတဲ့အခါမှာသူ့ရဲ့တက်တာကလွတ်မြောက်ခြင်းခံစားရတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ချစ်တော်ကြီးကိုမောင်းနှမများလူငယ်များသင်တက်တာကမှဒီနေ့ချီနောင်မှုတစ်ခုခုရှိလာပြီဆိုရင်အဲ့ဒီအရာကိုသင်ဘယ်တော့မှတယောက်တည်းချိန်မိမခံစားပါနဲ့အခန်းတကားကိုပိတ်ပြီးတော့မှလည်းသင်တယောက်တည်းမနေပါနဲ့ဒီနေ့ကျွန်တော်အရင်နှစ်က worship school ကျွန်တော်ဖွင့်ရင်းနဲ့ worship leader တွေအတွက်လိုအပ်တဲ့ subject တွေကိုကျွန်တော်လုံးဝ curriculum ဆွဲချရင်းနဲ့ကျွန်တော်ဘာတစ်ခုထည့်လဲဆိုရင် inner healing နဲ့ပတ်သက်ပြီးတော့မှ counseling ဆိုတဲ့တစ်ခုကိုကျွန်တော်ထည့်တယ်။အဲ့ဒါကဘာလို့သွားလဲဆိုရင်တော့ self counseling ကိုလုပ်ဖို့ရန်အတွက်ပေါ့နော်ဆရာမ Crystal ကသူသင်ပေးတဲ့အခါမှာလူငယ်တချို့ကလျှံတက်ကြွတဲ့တက်ကြွတဲ့အခါမှာသူအရင်တုန်းကဆိုရင်လူငယ်စီစဉ်နေမှာgame season ပဲဖြစ်ဖြစ်နောက်ဆုံးအသေးအမွှားဒီမှာဖျားเจ้าမှာတပြက်စီလိုက်မယ်ဆိုတာတောင်မှတက်တက်ကြွကြပါဝင်လာတဲ့လူငယ်တချို့ရှိတယ်မယ်ဒါပေမဲ့တစ်ခါကျနာကျင်မှုတွေကြောင့်တပြက်စီလဲတာမပြောနဲ့အောင်အားလုံး game ဆော့ဖို့ရန်အတွက်ပဲဖြစ်ဖြစ်ပျော်ရွှင်စရာဖန်တီးဖို့တောင်မှသူလာဖို့ရန်အတွက်ပျော်ရွှင်စရာဖန်တီးတာတောင်မှသူမလာဖို့အကြောင်းမျိုးမျိုးပြပြီးတော့မှဒီနေ့လူငယ်တွေမလာတော့ဘူးဆိုရင်ခေါင်းဆောင်တွေကအကင်းပါဖို့အတွက်ရည်ကြည်တယ်ဆုတောင်းပေးဖို့လိုတယ်အားပေးဖို့လိုတယ်သူတို့ကိုနှုတ်ပေါ်တော့နဲ့ထွေးပွေပေးဖို့ရန်အတွက်ရန်လိုအပ်တယ်။ဘာဖြစ်လို့လဲ။သူတို့အတွင်တန်ရှင်းဖို့ကြမ်းမာဖို့ရန်အတွက်အရေးကြီးနေပြီဖြစ်တယ်။လူငယ်များအပြင်ပန်းကဒီနေ့တင်ဘလောက်ပဲအားတန်ပါတယ်ပြောပြောအတွင်နှလုံးသားကဒီနေ့ပြိုလဲလာပြီဆိုရင်တင်အပြင်ပန်းကဘလောက်မှမခံနိုင်မှာမဟုတ်ဘူး။ခံနိုင်မှာမဟုတ်ဘူး။အခုဒီနေ့မြန်မာပြည်ကမကြမ်းမာဘူးဆိုတဲ့နေရာထက်မကြမ်းမာဘူးဆိုတဲ့ခေါင်းစဉ်ထက်အဲ့ဒီရဲ့အောက်မှာတော်တော်ကိုရောက်နေပြီဖြစ်တယ်။အတင်းတော်တွေအခုတော်တော်များအားနဲ့ချင်းနေကုန်ပြီမိသားစုတွေတော်တော်များဒီနေ့မျက်ရည်တွေနဲ့ဖြစ်ကုန်ပြီဒီနေ့ရရလမ်းနဲ့ဒီနေ့เนาะမြန်မာပြည်ကနေလူငယ်တွေထွက်ပေါက်ရှာနေကြပြီဒီနေ့မိသားစုတွေကြမ်းမာဖို့လိုတယ်ဒီနေရာကနေဒီနေ့ဒီမှာရှိသောယုံကြည်သူလူငယ်များမြန်မာပြည်အတွက်ကိုဆုတောင်းခြင်းကိုမရက်တန့်စေခြင်းဘူးဆုတောင်းခြင်းမရက်တန့်ပါနဲ့မိတ်ဆွေဒီနေ့တိုင်းနိုင်ငံကျမ်းမာဖို့လိုတယ်။တိုင်းနိုင်ငံကျမ်းမာတဲ့အခါမှာဒီနေ့လူငယ်တွေကျမ်းမာလာမယ်။လူငယ်တွေကျမ်းမာလာတဲ့အခါမှာအသင်းတော်တွေကတက်ရောက်မှုရှိလာတဲ့အခါမှာအသင်းတော်တွေကျမ်းမာတဲ့အခါမှာမိသားစုတွေကျမ်းမာလာမယ်။မိသားစုတွေကျမ်းမာလာတဲ့အခါမှာဒီနေ့လူငယ်များစွာကဒီနေ့မျက်မှောက်တော်ထဲမှာပျော်မွေ့လာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။
ဒါကြောင့်မလို့ကိုတော်တည်တယ်မိတ်ဆွေဖျားတည်တယ်ဒါကြောင့်မို့ဒီနေ့တန်ရှင်းတော်အရာကိုတင်လာတဲ့အခါမှာခြေနှင်းကိုချွတ်ပါကန်းဆက်ကနေခွာပါကန်းဆက်ကနေတင်မခွာဘဲနဲ့တင်အတန်အကောင်းဟင့်နေလို့မရဘူးကန်းဆက်ကနေတင်ခွာကိုခွာရမယ်ဖျားနှစ်သက်တဲ့အတ္တဖြစ်ဖို့တင်ကန်းဆက်ကခွာရမယ်ဖျားဘုံတင်ရှာတဲ့တရားပြောတင်ကန်းဆက်ကခွာကိုခွာရမယ်တရားတတရမဒီနေ့ဖရာကကြီးမားသောမူပြုဖို့ကန်းဆက်ကနေတင်ခွာကိုခွာရမယ်ဟာလေလုယာ